မင်္ဂလာပါခင်ဗျကျွန်တော်နောက်မှာမြင်တွေ့နေရတာတော့တက္ကနခရိုင်တရားရုံးပဲဖြစ်ပါတယ်ဒီတရားရုံးမှာတော့အလုံး TV သားဖြစ်တဲ့73နှစ်ရွယ်ကလေးမလေးဒီတော့မှလိန်ချမ်းပတ်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒီတရားစွတ်စုခံထားရတဲ့ခံအောင်ကြီးရစစခံရတဲ့အောင်ကြီးကိုရုံထုတ်စစ်ဆေးတဲ့ရုံချင်းနေပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့တရားစွတ်စုခံရတဲ့ကိုအောင်ကြီးကိုရုံဒီသူ့ရဲ့ချုံနောင်ထားတဲ့ချုပ်ထောင်ကနေပြီးတော့ဒီတရားရုံးကိုထုတ်ပြီးတော့ရရှိသွားပါပြီ။ကြာခင်မှာပဲတရားရုံးကစတင်စစ်ဆေးတော့မှာဖြစ်ပါတယ်။ဒီကနေ့မှာတော့ဗားရီစစ်ဆေးမှာလဲဆိုတော့ကျွန်တော်တို့ဒီတရားစွတ်စုခံထားတဲ့ကိုအောင်ကြီးရဲ့ရှင်းနေကိုကိုမေးမြန်းထားတာရှိပါတယ်။ဒီကိုအောင်ကြီးရဲ့ရှင်းနေရဲ့ပြောဆိုမှုရဆိုတော့ဒီကနေ့ကတော့ကျွန်တော်တို့အများကသိရှိထားတဲ့ပရီတိုရီယာလို့အများကသိရှိထားတဲ့ကလင်းငယ်လေးနေဂျပန်ခံတဲ့ကလင်းငယ်လေးရဲ့ဖခင်ကိုဖခင်နဲ့ဘွားကိုစစ်ဆေးမယ်လို့သိရပါတယ်။ဒီယုံကြည်မှာတော့ဒီနှုတ်ဖြစ်တဲ့ဗီတိုရီယာလေးရဲ့ဖခင်နဲ့အဖွားကိုကျွန်တော်တို့ဒီအစိုးရဘက်ကနေလိုက်ပါဆောင်ရွက်ပေးနေတဲ့ဥရီယာရှိကဥဆောင်ပြီးတော့စစ်ဆေးမှလို့သိရပါတယ်ခင်ဗျာဒီဗီတိုရီယာလေးဘက်ကနေတော့အပြင်ဘက်ကနေတော့လိုက်ပါကူညီဆောင်ရွက်ပေးနေတဲ့ရှင်တွေကလည်းဝင်ရောက်စစ်ဆေးခွင့်ရှိမရှိတော့မပြောတတ်သေးပါဘူးဒါပေမဲ့ဒီယုံကြည်မှာကျွန်တော်တို့ဥရီယာရှိကစစ်ဆေးမှုအပြီးမှာတော့ကျွန်တော်တို့ဒီတရားစွပ်စုခံရတဲ့ကိုအောင်ကြီးရဲ့ရှင်းနေကဒီလိုသူရဲ့ပြီးရှင်တဲ့အချက်လေးတွေကိုထပ်မံပြီးတော့အပြန်အလှန်စင်ပေးချက်တွေလည်းပြုလုပ်သွားဖို့ရှိတယ်လို့သိရပါတယ်ခင်ဗျာဒီကနေ့ရုံကြီးမှာတော့တခြားကျွန်တော်တို့မြားပြည်သူတွေမထင်မထားသေးတဲ့အကြောင်းအရာတွေဒီနေ့ရုံကြီးမှာကြားသိရမယ်လို့လည်းထင်ရပါတယ်ဒီခုတော့မကြားခင်မှာပဲတရားရုံးကစတော့မှာဖြစ်ပါတယ်ဒီတရားရုံးစပြီးတဲ့အချိန်မှာတော့ကျွန်တော်တို့ဒီတရားရုံးကမှဘာတွေစစ်ဆေးခဲ့လဲဘယ်အကြောင်းအရာတွေကိုမြတ်ပြည်သူမသိရှိရသေးတဲ့ဘယ်အကြောင်းအရာတွေကိုမှထပ်မံသိရှိရမလဲဒီအမှုရဲ့သွာလာနေသားတွေကိုရာယုံလုံးချင်းရုတ်ထုတ်ပြီးတဲ့အချိန်မှာတော့ရာယုံဟိုလိုက်ပါဆောင်ရပေးနေတဲ့ဒီရှင်နေပေါင်ကြီးရဲ့ရှင်နေကိုမေးမြန်းပြီးတော့တင်ဆက်ပေးဦးမှာဖြစ်ပါတယ်အခုတော့ရာယုံစတော့မှဖြစ်တဲ့အတွက်ဒီကျွန်တော်ရဲ့ခုဒါရက်ထုတ်လွှင့်မှုစီစဉ်မှုဒီမှာခဏတခဏရနာပါဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင်လည်းဒီရာယုံနဲ့ဝင်ရောက်နားထောင်မှုမှဖြစ်တဲ့အတွက်ဖြစ်ပါတယ်ရာယုံနဲ့ဝင်ရောက်နားထောင်ပြီးတဲ့အချိန်မှာတော့ကျွန်တော်တို့ရာယုံတွေကဒီစစ်ဆေးမှုအခြေအနေတွေဒီအမှုရဲ့အခြေအနေတွေဒီဗီဒီယိုလေးရဲ့ဖခင်နဲ့အဖွားကသူတို့ရဲ့တွေ့ရှိသိရှိထားတဲ့အကြောင်းအရာတွေကိုတရားရုံးကိုတင်ပြတဲ့ဒီတရားရုံးစစ်ဆေးမြင်မြတ်မှုတွေကိုဖြစ်ဆိုခဲ့တဲ့နေသားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ပြန်လည်ပြီးတော့ direct ထုတ်လင်းတင်ဆက်ပေးဦးမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။ကျွန်တော်ကတော့အောင်ဆန်းဦးပါ။